မြန်မာနိုင်ငံကို၂ရက်တာသမိုင်းဝင်ခီးစဉ်ဖြစ်လာရောက်ခဲ့တဲ့ဗြိတိသျှနိုင်ငံသားရဲနဲ့ဒနတာဟာရရေးရာဝန်ကြီးမစ္စတာဝီလျံဂျက်ဖာဆန်ဟိတ်ဟာဒီကနေ့ဒီဇင်ဘာလ6ရက်နေ့မနက်10နာရီကတက္ကသိုလ်ရိပ်သာလန်းနေကိုလာရောက်ပြီးဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခဲ့ပါတယ်And you do an interview on it. I'm just going to please you.အဲ့ဒီတွေ့ဆုံပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုလုံးမှုဆောင်အဖွဲ့ဝင်တွေ CRPP အဖွဲ့ဝင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဟောဤဗြိတိသျှနိုင်ငံသားရေးဝန်ကြီးကသတင်းထုတ်တွေနဲ့တွေ့ဆုံတဲ့အခမ်းအနားမှာနိုင်ငံရေးကျင်းသားတွေလှုပ်ပေးဖို့မီဒီယာလွတ်လပ်ခွင့်လူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ကြားပြရေးကောက်ပွဲစတာတွေနဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်ကျင်းထောင်နေထဲမှာကြံရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေကိုလှုပ်ပေးရမှာခရာကြပြီးယုံကြည်ချက်ကြောင့်ကျင်းကြားနေသူတွေရှိနေသေးသမျှဒီမိုကရေစီနိုင်ငံအစ်ဖြစ်ပြီးလွတ်လပ်ပြီလို့မဆိုနိုင်ကြောင်းဝီလျံဟက်ကပြောသွားပါတယ်ပြည်တွင်းစစ်ဖြစ်နေတဲ့တိုင်းရင်းသားဒေသတွေကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေရောက်ဖို့အစိုးရကကူညီဆောင်ရွက်ဖို့နဲ့နိုင်ငံတကာအမြင်မှာလွတ်လပ်ပြီးတရားမျှတတဲ့ရေးကောက်ပွဲကိုကတိပေးထားတဲ့အတိုင်းလုပ်ပေးဖို့တို့ကိုပြောသွားပါတယ်။ဒေါ်ဆန်းစုကြည်ကဒီထက်ပိုပြီးအလုပ်ကိုကြိုးကြိုးစားစားလုပ်ကြဖို့နိုင်ငံတကာအင်အားစုတွေနဲ့ပြည်ပင်းကဒီမိုကရေစီအင်အားစုတွေဝိုင်းဝန်းပြီးယက်တီပေးမှသာလျှင်အားလုံးမျှော်လင့်နေတဲ့အိမ်မက်တွေအမှန်တကယ်ဖြစ်လာနိုင်မယ်လို့ပြောကြားသွားပါတယ်။The how usually boils down to a very simple word, hard work. And we will work very hard and we should ensure our friends will be with us at our side, and that together we will succeed in fulfilling the dreams of the people of Burma. Thank you very much.သတင်းတောက်တွေရဲ့မိကုံကိုတော့ဒေါ်အောင်ဆန်းစုကြည်ကနိုင်ငံရေးကျင်းသားတွေကိုလှုပ်ပေးတင်တယ်ရွေးကောက်ပွဲမှာ NND အနိုင်ရဖို့ကိုမျှော်လင့်ပါတယ်လို့ပြန်လည်ဖြေကြားသွားပါတယ် All political prisoners should be released and there should be all efforts made to put an end to ethnic conflict within the country and certainly we would like to see free and fair by-elections and I must add that I would like to see the NLD winning very well in those elections မနေ့ကဒီဇင်ဘာလ5ရက်နေ့ည9နာရီကဒေါ်အောင်ဆန်းစုကြည်ဟာဗြိတိသျှနိုင်ငံသားရေးဝန်ကြီးရဲ့ဖိတ်ကြားချက်အရအလံပြဖျားလမ်းမှာရှိတဲ့ဗြိတိသျှတန်အမတ်ကြီးရဲ့နေအိမ်မှာကျင်းပတဲ့ညစာစားပွဲကိုတက်ရောက်ခဲ့ပါတယ်ဗြိတိသျှနိုင်ငံသားရေးဝန်ကြီးဟာဒီကနေ့ဒီဇင်ဘာလ6ရက်နေ့မှာနေပြည်တော်ကိုတွားရောက်ပြီးနိုင်ငံတော်တမရဦးသိန်းစိန်နိုင်ငံသားရေးဝန်ကြီးဌာနကဥက္ကဋ္ဌမောင်လွင်ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းတို့နဲ့တရားတွေ့ဆုံဆွေးနွေးမှာဖြစ်တယ်လို့သိရှိရပါတယ်ရှင်